เจตุโรชินเอกมหาปันฑิตามุโกเสียรอพระญาติสัจฉะเยตองลา60นคุณในไหนโหจังสงมารอมูอะตอคันนาโกโกเมปมาทาอยู่ไตฐิตนาผัดไปบงเตยารอเนี่ยการจองหมู่นาดะละบ่จะบ่ากรรมเจยกรรมเจเลยสิเนี่ยการจุบไปนี่เลยสิทุกข์ทิศาสัจโตจะนิพพานเนี่ยนั่นกูสระจองนี่ก็นวะปุรณะตุ ครับพี่ครับเห็นว่าเราก็นั่นก็เป็นเงินแล้วขอได้ตู้ลูกสุขแค่ฉันก็ไม่รู้ว่าเรามันดูดูแกน่ะนี่จะได้ทางงานว่าสิทางงานว่ามันดูยืนหน้าเผยอะไรหรอแต่คุณมันงานหมดคุณมันไม่รู้ยังไม่รู้ยังงานว่าเราคิดอะไร แต่คุณมางามหมดผู้หลุดมั่นหนึ่งบ่เยี่ยมมันหลุดอยู่แต่นี่วันยังไปอยู่เลยแต่คุณมางามหมดผู้หลุดสุดมากแต่คุณมางามหมดผู้หลุดเสียชุกันแต่คุณมางามหมดผู้หลุดเสียชุกันเด็กเรียนบ่ได้งามหมดเวลาบ่งามหมดเป็นไงบ่ได้งามหมดสู้บ่ได้งามหมด ที่เรื่องชีวะอะไรเท่าไรมันบาลีก็เยอะแยะเขาแต่เราเรื่องมาเรื่องเกี่ยมาแล้วดูมีอะไรยิ่งน่าเอาผู้หลุดเยอะมากยงเดียมาเยอะมากเช่นนี้ก็ยงเดียมาเยอะมากเช่นนี้ก็ยงได้เอากว่าเราเลือกจะยงจีบีมาแล้วเราเลือกเช่นคือเปล่าไปแต่ก็ ยังก็ไม่จำได้เลยแม่ลูกมาแล้วมาเที่ยวกันนะเพื่อนเจ้าบ้านดูเลยยุคสระดีนี่แหละปูละงานก็สร้างดีแล้วปูยุบไปด้วยนี่เด้อแต่อุดมจิตใจยุบไปโคลนสระมุกผู้ใดแต่ก็ไม่ได้โคลนสระมุกตัวเดียวงานมุกผู้ชั่วสระ ผู้รู้ว่าเราจะอะไรอยู่กูว่าดีใช่ไหมอ๋อเนี่ยผู้รู้ว่าเราจะอะไรอยู่กูแต่ว่าไม่ได้นะหมอผู้รู้ก็การเอาบ่อะไรก็ช้ายกกับผู้รู้ชิบไปนะหมอผู้รู้ชิบไปลูกเสร็จแล้วจ้าฮะตอนชีวิตเราไปเลยเสร็จเนี่ยฮะนั่นคือสุดยอดแล้วใช่ไหมเอ๊ะเราไม่ได้จะร้องอ่ะใช่ไหมเอ๊ะดีแล้วบ่อะ ถ้าวันนี้เราเรียนรู้ไม่รู้อะไรหรอกอุ้งจอมเอวุ้งจอมเอวเช่นตอนเรียนรู้อะไรเอวบอกอะไรนะมันผู้ชูฟีใช่ไหมใช่ไหมเจ้าหนุ่มก็ยืนยันอยู่แล้วเจ้าแล้วนะมันผู้ชูใครเนี่ยตัวโตเนี่ยตัวนะมันยังตัวอะไรก็ได้ดีใจเจ้านะมันจะเสียใจไหมใช่ไหมเราเรียนมาแล้วจริงเหรอ ก็มาเลยจันเนี่ยอ่ะบอกว่าพี่เลยเยอะเนี่ยนึกคุยยังปะน่าจะยากปูเลยไอ้สุดแล้วเอาไปจันเนี่ยบอกว่าพี่จะสุดเลยพี่จะดีเนี่ยบางทีเวลาเสียแล้วที่เวลาเสียแล้วอ๋อมึงไม่รู้จะอะไรไม่รู้เอาไปจันเนี่ยมันขนาดมึงมาจังน่าจะยากแต่บอกว่าพี่จะดีอะไรน่าพี่จะรู้ ตัวนาลายาเจ้านาไก่จักเคราสุอ๋อพุทธบายุนะบอกว่ากูยุติจับที่พุทธบายุติจับที่เราดีเดียวเวรนาบุแต่ยังเวรนาบุอะไรเพี้ยก็น้ามูฟุลุชิวเฮงานลูกเราหมดแล้วน้ามูฟุลุชิวมาวันนี้จะมาลูกเอาไม่ลูกเลยแต่ถึงงานลูกเราแล้วเนาะแต่เชื่อสิเด้อ ถ้าขัดกรรมเลยถ้าสิ่งนี้ไม่เอาแล้วล่ะก็ถ้าชอบกันบ่ล่ะครับเนี่ยก็จะเอาเนี่ยก็จะลงมาบ้างดีปีต่อละบ่ล่ะเนี่ยลงมาเลยตั้งยังเพื่อเดียวถ้าชอบก็อุดมยังเพื่อเดียวอุดมยังเพื่อเดียวเนี่ยการนั้นเพื่อเดียวเนี่ยลงมาเนี่ยคือบ้างดีกันละสิ่งที่ว่าขัดกรรมแบบเปลี่ยวละเรื่องสาเป็นยาลีเว้ที่เป็นยาละ
ာပြောရတာဖက်ချောင်းနဲ့ငါတို့နဲ့ပေါင်းဖြစ်တာမှန်ပါတယ်ဘုရားကိုယ်တော်ရဲ့ပညာလေးပေါ်တယ်မှန်ပါဒီဖက်ချောင်းမှာပါပန်းနေခြင်းဒီပြည့်ကြည့်ပြောမှမဟုတ်ဘူးဖက်ကန်လည်းသူပြောမှမဟုတ်ဘူးအနားလည်းသူပြောမှမဟုတ်ပါဘူးပြောပါမလားမပြောပါဘူးမပြောပါဘူးအဲ့ဒါဒီဖက်ချောင်းနဲ့မျိုးလုံးနဲ့ပေါင်းလုပ်ဒီပညာလေးကသာမန်ဉာဏ်လေးကဒီမှာလောက်တဲ့ပညာဆိုတော့ကျန်သွားတယ်။အဲ့တော့ပညာပေါ်ရင်ပေါ်တယ်နဲ့ငါမဟုတ်ဘူးလို့ယူ။ဘုရားဟောလိုက်တယ်။ဟောပြီးတော့ပြန်ကိုလောက်တာဟောတော့ငါမဟုတ်ဘူးရှိရတယ်ဝင်လေးပြန်မလို့ပါဘူးငါမဟုတ်ဘူးရှိဦးမယ်ဆိုတော့သုံးနေပြန်ကြားသွားတယ်။ကျန်ပါဘူး။သဘောပါ။သဘောပါ။စေနာရောပြောလာပြန်နဲ့သင်္ခါရခန္ဓာ။စေနာဆိုတော့သင်္ခါရခန္ဓာ။စေနာလေးရတယ်ဖယားမြန်မာပေါင်းရကြလား။အော်ဖယားနဲ့ဘုန်းကြီးကမနောကြည့်နဲ့သွားတိုက်လို့။ပန်းနေပြုံးမှသမာရဲ့ဆိုစေနာလေးပေါ်လာ။ဖယားမရှိလည်းမပေါ်လား။ဘုန်းကြီးကမနောကြည့်မရှိလည်းပြန်အသေးပြန်နေလို့ရှိရင်မပေါ်လား။ဟုတ်ပါဘူး။ဒါပေမဲ့ဒီလိုလုံးလုံးဘုန်းကြီးကနေတဲ့စေနာလေးပေါ်လာတာလေ။ဖယားရည်သူတွေပါရင်နဲ့မနောကြည့်ပြီးတော့ဘဝနဲ့တိုက်ပြီးပေါ်လာတာဖြစ်တော့ဒီစေနာဆိုတဲ့ဓမ္မထူးလေးကငါတို့ခါတာမဟုတ်ဘူး။ဒါကြောင့်သူပေါ်လာလို့ချင်းငါမဟုတ်ဘူးရှိပါလား။စေနာသင်္ခါရခန္ဓာပေါ်လာ။စိတ်ကလေးကဘယ်ဆုံးပေါ်လာလား။ဘုဟုသင်္ခါရဘောင်းမင်းဘုဟုစိတ်ပေါ်လာတာ။ဘုဟုသင်္ခါရဘောင်းမင်းဘုဟုစိတ်ပေါ်လာတာ။ပေါ်လာတာပဲကွာ။ပေါ်လာတဲ့အခါကျတော့ဒီစိတ်ကလေးကဘုဘမေစိတ်ရလို့မရတော့မဟုတ်ပါဘူး။ဘုဟုသင်္ခါရဘောင်းကဘုဟုစိတ်ဖြစ်လာတာ။မဟုတ်ဒီနှစ်ပေါင်းဘုရားဆုဖြစ်လာတာဟုတ်ဘူးလားမှန်ပါဘူးဟုတ်ကဲ့အာရမဘာရနဲ့တိုက်ဆိုင်နေဖြစ်တယ်မနောဘာရနဲ့ပေါ့ကွာဘဝင်ကြီးပုဂ္ဂိုလ်ကြီးတော့အာယုံမဟုတ်ဒီကြီးတော့အာယုံနဲ့ဘုဘဝင်ကြီးနဲ့သွားတိုက်လို့သူနဲ့ဆက်တော်တဲ့စကားတွေဖြတ်ပြောလို့လည်းစိတ်တွေဖြတ်ဒီလိုရနေတာကြင်ကိုယ်ကံကဘုံကိုရှင်းနေတာလားယခုနှစ်ခုပေါင်းတော့ပေါ်လာတာလားလို့မေးလိုက်တယ်ကူပေါင်းလို့ပေါ်လာတာဆိုတဲ့အခြေအထွက်သွားတယ်။ဟုတ်ပါဘူး။အဲဒီစိတ်ပေါ်တိုင်းပေါ်တိုင်းနဲ့ငါမဟုတ်ဘူးရှိရတယ်နော်။ဟုတ်ပါဘူး။စိတ်ပေါ်တိုင်းပေါ်တိုင်းနဲ့ဘယ်နဲ့ရှိရမလဲ။မဟုတ်ဘူးရှိပါပါ။ငါမဟုတ်ဘူးငါမဟုတ်ဘူးလို့ရှိပြပါလို့ဆိုဝေယဝဉာဏနာတော့မှာဒီလိုရှိလိုက်တယ်။ဝဉာဏတမကံနဲ့နတ်ကံကဥစ္စာမဟုတ်ဘူးကွာ။ဒီလိုရှိပြတာငါမဟုတ်ဘူးငါမဟုတ်ဘူး။ရှိလာနေပါအဲ့တော့ဘုရားကိုပြောရရင်ပဲသူကတက်တဲ့ခံသွားတယ်ဘောလာတယ်ငါကြောက်မဟုတ်ဘူးကြောက်တော့တယ်ငါပြောကမပါဘူးပါသေးလားမပါဘူးဒီတော့ဘိုးတဲ့ဒီမှာစဉ်းစားကြည့်ပါလားတဲ့ဘောလာတယ်ငါပြောကမပါကြောက်တော့တယ်ငါလုံးလာဝရိယမပါအကြောင်းတော့ဆန်းလို့ဘောလာပြီအကြောင်းချုပ်နေရုပ်သိမ်းလို့သူပြတ်ပြတ်သွားတယ်အဲ့လိုပြောရခြင်းစိတ်ပေါ်တိုင်းပေါ်တိုင်းနဲ့ဝိညာဏနတ်တော်မှာကဝိညာဏစိတ်ရဲ့ဝိညာဉ်တုံးမှာကဝိကျနာနေတဲ့ပုဂ္ဂိုလ်နဲ့ဆိုရင်နတ်ပံကံဥစ္စာမဟုတ်ဘူးဒီလိုရှိပါစိတ်ကလေးပေါ်လာရင်ပေါ်လာနေငါမဟုတ်ဘူးငါမဟုတ်ဘူးလို့ရှိနေရမှာရှင်းမလားစိတ်ပေါ်တိုင်းပေါ်တိုင်းငါမဟုတ်ဘူးငါမဟုတ်ဘူးလို့ရှိပါရှိပါကာယဉ္ဇဉ်ပါတဲ့ဒီလိုကွာဘုရားတော်မူတဲ့တိုင်ရုပ်ပေါ်လည်းငါမဟုတ်ဘူးရှိပါမယ်ဝေဒနာပေါ်လည်းငါမဟုတ်ဘူးရှိပါမယ်သင်ညာပေါ်လည်းငါမဟုတ်ဘူးရှိပါမယ်စေနာပေါ်လည်းငါမဟုတ်ဘူးရှိပါမယ်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာပေါ်လည်းငါမဟုတ်ဘူးလို့ရှိပါမယ်ဒီလိုတွေရှိပါပြီရှိတော့ဘာရှိလို့ရှိကြလို့ဒါလို့လားရှိလိုက်ပြီတဲ့ဆရာခိုင်းရဲ့ကဲဒီဗံဘဝိနတုမကဝေနာဘဝိနတုမကသညာဘဝိနတုမကနင်္ဂရဘဝိနတုမကဝိညာဏဘဝိနတုမကသံဃိယသမဘုသံဃိယသမဘုငါ့သမဘုငါ့သမဘုရှုပေးပါလိမ့်ရှုပေးတော့ဗာကျေးဇူးများတော့ဆရာဒီဗံဘဝိနတုမကတံသာသာဘုရားရဲ့ယူပန်ယူတရားတုံမကံကလေးနာတန်ကံဥစ္စာမဟုတ်ဘူး။တန်ထုံနေဥစ္စာမဟုတ်တဲ့ယူတရားပေါ်၌ခင်တော်ရတ္တဝိဇာတာဆွံ့ကြ။
ငါ့မဟုတ်လို့ရှင်ဘယ်လိုဆိုဆောင်နေရလဲငါ့ဟုတ်လို့ရှင်မဆောင်နိုင်ဘူးကျမ်းမှာကျမ်းပါလားငါ့မဟုတ်လို့ရှင်ငါ့အားရလို့ဆိုလမ်းနေရင်မဆောင်နိုင်ဘူးဆိုတာသိကြတော့ဘုရားရှင်ကိုရမင်းကြီးကဘုရားပြည့်ငါ့မဟုတ်ဘူးငါ့မဟုတ်ဘူးရှုဆိုတာတဏှာကဟောတာလို့မှတ်လိုက်သမှာကျမ်းလည်းမှတ်ကြတဏှာကဟောတာနာကဟောတာဆိုတော့သိကြကြသိကြပါလားဒါဖြင့်ဒီတဏှာသားလိုက်တာတဏှာတွေဖြစ်ရင်တဏှာမှာတဏှာရဲ့ကျေးဇူးရှိမှဥပါဒံသိဥပါဒံကကျေးဇူးရှိမှကံကသိပါလားကံကကျေးဇူးရှိမှဇတိတရာမရဏတွေသိပါလားဟောတာဖြင့်ကံချုပ်တဲ့နိဗ္ဗာန်တဏှာချုပ်တဲ့နိဗ္ဗာန်ဥပါဒံချုပ်တဲ့နိဗ္ဗာန်ဇတိတရာမရဏချုပ်တဲ့နိဗ္ဗာန်သူမတောင်းမိုင်းနဲ့ပြေးကျပါလား။ငါမဟုတ်ဘူးလို့ပြောလိုက်တာ။သုမရမနဲ့ပြည့်အောင်။ဟောတဲ့တရားဆိုတာသိကြဗလား။သိကြပါဘူး။ဒါကဘောရကံဘောငယ်ကြီးတွေဒီလိုရှိပါဒီလိုရှိပါဒီလိုရှိပါကွာ။ငါမဟုတ်ဘူးငါမဟုတ်ဘူးငါမဟုတ်ဘူးလို့ဟောလာရင်ရှိပါကွာ။ဆိုတဲ့ဘောကြီးဘယ်တော့ပါလိမ့်မလို့လို့ဆိုတော့ဆရာတဏှာကဟောတာ။ဥပါဒံကဟောတာ။ကံကဟောတာ။ရှင်းမလား။ကျပါလား။ဇာတိဒရမဏအတ္တကိုဟောတာပဲဆိုတော့ဘောမသမုဒိယသစ္စာနဲ့ဒုက္ခသစ္စာချုပ်ခိုင်းတာပါလားသနာဥပါဒံကံကသမုဒိယသစ္စာဇာတိဒရမဏကဒုက္ခသစ္စာဟောတာသမုဒိယသစ္စာနဲ့ဒုက္ခသစ္စာကိုဓမ္မတွေကချုပ်ပါစေတော့ဆိုတဲ့စိတ်ချပြင်းပြပြီးဆက်လာဆရာရှင်ကုရမေကြီးကဘောလာကံကမဟုတ်ဘူးရှုကွာဆိုတော့ဆရာဒီသစ္စာနဲ့ဝေဘာပြောလိုက်တော့မှလေးလေးနဲ့ဖုတ်တမ်းပါ။ကျေပါဘူး။သနာဥပါဒံကံအရမှုရသစ္စာမှတ်လိုက်ပါ။ကျေပါဘူး။ဇာတိဒရာမရဏကဒုက္ခသစ္စာလား။ကဲငါမဟုတ်ဘူးလို့ပြောလိုက်တဲ့ခြင်းနဲ့ငါမဟုတ်ဘူးလို့ပြောလိုက်တဲ့ညာလေးကဝန်းလာတော့သနာဥပါဒံကံမချုပ်ဘူးလား။ချုပ်ပါဘူး။အဲ့ဒါကမူရသစ္စာချုပ်တယ်။ကျေပါဘူး။ဇာတိဒရာမရဏချုပ်တယ်ကဒုက္ခသစ္စာချုပ်တယ်။ကျေပါဘူး။တကယ်ကောင်းတာရင်ကြီးပါလားတကယ်လမ်းပြကောင်းကြီးပါလားတကယ်ဘုရားဆိုတဲ့နာမည်သူနဲ့တိုက်ပါပြီလေသစ္စာပြီးပြီးဟောရှာတာကိုမကောင်းတဲ့သစ္စာသူပေါ်ကွာလို့အခုတကယ်ကမပြောညာတယ်ပေါ်ပြီးရောပြအောင်ဟောတဲ့ကြီးပါလားရှင်းလားရှင်းပါဘုရားသစ္စာကပေးရမှာဒုက္ခသစ္စာပုံမှန်နဲ့သိရပါဘူးမင်းကငါမဟုတ်ဘူးရှိရတယ်ရင်သမုဒိယသစ္စာပယ်ပြီးသားဒုက္ခသစ္စာဒီဒါဖြစ်ပါတယ်ဆိုတော့ဒီနေ့ညနာရတဲ့ဆရာကသစ္စာမိမိတို့ဒီရံသူသစ္စာကိုပယ်ပြီးတဲ့ကာကမိစ္ဆေသစ္စာကခုနဲ့အတူနေစေခြင်းတဲ့သဘောပဲသမန်ရံသူသစ္စာကိုပယ်ကွာမိစ္ဆေသစ္စာကခုနဲ့နေကွာဒါဟောတဲ့ဘောရောက်ပါပါတယ်တေဖို့တမ္မာတာဘောဟုတ်တယ်အမန္တဖို့တမ္မာပဲရန်သူသစ္စာနှစ်ခုကိုပေါ်ကြလို့ပါဇက်ကထုတ်မပြောကိုယ်အမဘူးရှိတယ်ပဲပြီးရဲ့ရုပ်ရေဘောလားကိုယ်အမဘူးဝိညာဉ်ဘောလားကိုယ်အမဘူးရှိဖို့ပဲရန်သူသစ္စာနှစ်ခုလာခဲ့ရတာမိစ္ဆေသစ္စာနှစ်ခုကတော့ရှင်းပါပါမေတ္တာသစ္စာကဘာအောင်နဲ့မြဲတဲ့ခါကျမှရှင်းငါကမဂ္ဂသစ္စာကငါမဟုတ်ဘူးလို့သိရတာမဂ္ဂသစ္စာလားဖြစ်တယ်။ဟုတ်ကြ။မဟုတ်ပါဘူး။ငါမဟုတ်ဘူးလို့ခြေတော်မှာချုပ်ချောက်သွားတာဒီကလည်းဏိရောဓတွေဖြစ်တော့ဏိရောဓဖြစ်တာ။ဒုက္ခဏိရောဓကွာပြီ။ခြေကင်းကဏိရောဓနဲ့မဂ္ဂရှိတဲ့ပုဂ္ဂိုလ်။ဏိရောဓနဲ့မဂ္ဂပေါ်ပြီးဒုက္ခရဲ့ဒုက္ခချုပ်။ဏိရောဓနဲ့မဂ္ဂပေါ်ပြီးတော့အော်ဒီဘုရားမှာလားဆိုတော့ဆိုသုတ္တနာမှာဘုရားပွင့်နေတယ်ဆိုတော့ဒီကလေးရှုလိုက်တာနဲ့သစ္စာလေးပါပေါ်လာဒီကလေးရှုလိုက်တာနဲ့သစ္စာလေးပါပေါ်လာတော့အော်သစ္စာလေးပါဘောဘုရားတို့တို့နဲ့ဆရာကလည်းမသိဘူးလို့သိရပါလိမ့်လို့ရှုတော့လို့သူမသိလားပါပါဘာမှမဟုတ်ရှုလိုက်လို့ရှင်တခါတော့ပါကျောင်းကျောင်းကငါမဟုတ်ဘူးရှိရလို့ကျင်းကျင်းကိုယ်ပိုင်သစ္စာနှစ်ခုပဲသစ္စာနှစ်ခုပေါ်ပါဘူးပေါ်ပြီငါမဟုတ်ဘူးရှိရရင်ကိုယ်ပိုင်သစ္စာနှစ်ခုပဲသစ္စာနှစ်ခု
ကိုယ်တော်သစ္စာနဲ့သူဘောရသစ္စာနဲ့ခုဟာသူ့လိုလိုပြီးသွားတယ်။ဒါကြောင့်သစ္စာဝိနိမုဒ္ဒဓမ္မနာမနတိဘာဟောဟောပါဆရာသမားကမသွန်းနိုင်တာမပြောရဘူး။မင်းတို့ဘောဂရဏညာနာဟောလို့ရှိရင်သစ္စာဟောနေတာပဲဆိုတာကိုကျမ်းပါဘောရဂရဘောဂရဏညာဟောလို့ရှိရင်သစ္စာဟောနေတာပဲဆိုတော့ယနေ့တော့ဖြင့်သစ္စာရိကသာဟောတယ်နေရှင်းနေတော့သုခာရကတုခချုပ်တော်ကိုချူလိုက်။ချူညာငါမကသစ္စာဖြစ်တယ်။ဩော်ချူရဲခိုက်ကြံသစ္စာနှစ်ပါးအလိုလိုပေါ်ပြီးသားဖြစ်တာကသစ္စာနှစ်ပါး။ရှင်းမလား။ရှင်းပါပါ။ချူရဲခိုက်တယ်မှာ။သစ္စာနှစ်ပါး။သစ္စာနှစ်ပါး။တကယ်ဒုက္ခချုပ်တော်ကိုမြင်လိုက်ရတယ်။ရှင်းပါပါ။မြင်လို့ကလည်းမကသစ္စာ။ရှင်းပါပါ။ချုပ်တော်ကနိရောဓသစ္စာ။ဒုက္ခချုပ်တဲ့နိဗ္ဗာန်ကိုပေါ့။ရှင်းပါ။ဒုက္ခကိုချုပ်တော်ကနိဗ္ဗာန်။ရှင်းပါကျေရင်ချုပ်သွားတာပဲဖြစ်ဖြစ်ဒီချုပ်အဲ့ဒီချုပ်သွားတာကနေရတာသစ္စာညာလိုက်တာကငါမဟုတ်ဘူးလို့ပြလိုက်တာကမကသစ္စာဘယ်နှခုကဒီလိုလုပ်နေတဲ့ဆိုဟိုနှခုကဘောကွန်းမရပင်းနဲ့သမှုရနဲ့နောက်လာမဲ့ဒုက္ခကပြေပြီသားသူတည်းမင်းတို့မလာချမ်းနဲ့တော့လောဘကျုပ်ချော့ပါပြီပြောရတာမဟုတ်တော့ပြောရသေးလားမပြောပဲနဲ့ပြီးရတော့ရမလားအဲ့တော့ဘာလဲငါပြောခြင်းကဒီမှာနေဥပမာလေးနဲ့ပြောပါဦးမယ်ဒီဝတ္ထုမှာခန္ဓာဝရတန်ရုပ်ပဲဟောဒီဇေရံကျမ်းရှိကွာဇေရံကျမ်းမှာရှိတဲ့မြတ်ဒီသေးရဲ့စိတ်ကိုဇေရံရဲ့ပုဂ္ဂိုလ်တွေကကျုံ့ပြီးပါကြဒီဖို့မင်းရှုသွားကြတယ်ဇေရံရဲ့ခြေောက်တဲ့နင်းပေါ်ကြမင်းတို့ဘယ်ကရှိနေလဲရန်တွေကဘာနဲ့တုံ့နှုတ်သေးတော့ကျုံးသွားတဲ့ပုဂ္ဂိုလ်သောကမင်းတို့တုံ့နှုတ်သေးလားပြီးကျွတ်သွားတဲ့ပုဂ္ဂိုလ်တွေသောကမျက်တွေအတွက်နဲ့ပတ်သက်ပြီးမင်းတို့တုံ့နှုတ်သေးသလားဒီကနေ့ငန်းသွားတဲ့အတွက်ဒုက္ခတွေ့ရရင်ငန်းသွားရမလားလို့မင်းတို့ဘယ်ကရှိတဲ့ပုဂ္ဂိုလ်တွေကတုံ့နှုတ်သေးသလားသနာနဲ့ပေါ့အင်းနဲ့ကြည့်တဲ့စရိတ်ကမတော့ပါဘူးခင်ဗျာဘာလို့မလို့တုံ့ဆိုတော့အိုးငါရမောင်းငါဥစ္စာရမောလို့လို့မတော့ပါဘူးခင်ဗျာအေးဒီကောင်ကဇေရန်ကျမ်းရှိတဲ့ဒီကြီးငါ့ရဲ့ကိုမင်းတော်မျိုးတော့မင်းတော့မလုပ်ဘူး။ရှင်မင်းပါရတယ်မင်းတော့မလုပ်ဘူး။ကိုယ်ပိုက်ပြီးပြန်ထုတ်သွားတယ်မင်းတော့မလုပ်ချဘူး။ဆရာမင်းတော့မအားတဲ့။ခန္ဓာရိတိအမိမရှိလို့ဒီမျက်စိရပေါ်မှာမလုပ်ဘူး။မင်းတို့ခန္ဓာကိုယ်တော်မှာလည်းပေါ်လာတယ်ငါ့မဟုတ်ဘူး။သိနေတယ်ချင်းအဲမျက်စိရတဲ့ဘောဆိုညာရောက်သွားတဲ့အတွက်ခန္ဓာရိတိမလာတော့ဘူးပေါ်တော့မြည့်ရတဲ့ချုပ်ကျမ်းလာပြပါဦးသမီးရဲ့ဆက်ချုပ်သွားတယ်ပြောတယ်အဲ့ဒါကြောင့်မျက်စိရနဲ့ဥပမာထားပြီးငါဖျက်ခြင်းကိုရမကြီးအောင်မင်းတို့ခန္ဓာကိုယ်ပေါ်မှာယုံနာနမတွေရှိတာမျက်စိရတိုင်ညာနဲ့အထားပြီးကြတာငါမှဖျက်ရသေးခြင်းငါဖျက်တာကိစ္စမရှိငါတောင်းတာမရှိတာငါဖျက်ရတယ်နာသေးတယ်ဆိုတော့ဘာမျိုးဒါဒီမလာပါနဲ့ဘာကြောင့်ဘုံဘုံနဲ့မြတ်စွာဘုရားနဲ့ညံထဲမှာခြင်းနေလို့ရှိရင်တုတ်ရမလို့ပါဘူး။ဒါကြောင့်နေတိကရသီတံဆိုတော့မသွန်းဖြစ်တော့ဘူး။နေတိကရမြတ်စွာဘုရားနဲ့ငါငါဥစ္စာလို့ခြင်းနေတော့ပုဂ္ဂိုလ်သီတံမြတ်စွာဘုရားကိုပိုက်သွားတယ်ဒီလိုဝါနှင်းဆက်သွားတယ်ဒီလိုသီတံလှုပ်ပြီးဟောဒီဖြစ်ပြီ။ဒီမှာခြင်းတုံနာကစားပြီးကြတာကိုဝင်ကြလှုပ်တယ်လှုပ်ပါဗျာ။ငါလှုပ်ဘောမှုတို့ကိုထားတဲ့အစားကငါအားလုံးကတော့ဖြင်းကုန်များပဲနဲ့ကုန်များထိုက်ကြတယ်မပြောရတော့ဖြင်းတစ်ချောင်းမှတော့ခါကနာဥပါရကံပါနေပါဘူးလားအဲ့ဒါကမေတိကတသိတံဆိုတဲ့အပန်းဟာတခါကဘာကြောင့်ဖြင်းနေကုန်ပါလိမ့်မလို့ဆိုတဲ့အခါကံကဝိရိယစာရေးသိရင်ကြောင့်ရမှုစီဒီလိုကကုန်မဆက်သေးဘူးလားဆိုတော့တောကပရိဇောရီမလာဘူးလားလားသာသင်္ခေတကြောင့်မှာလဲသနာဥပါရကံတစ်ချက်ပါ။သာနောက်ကြောင့်မှာလဲသာနေတိတ္တသလိတံဒီလိုဒီသာကိပါရပဲနေတိတ္တသလိတံနေတိတ္တသနာရေရှိနေသင်္ခေတကြောင့်ကြောင့်ပေါ်နေငါငါဥစ္စာလို့ဖတ်ထားတဲ့ပုဂ္ဂိုလ်ကသလိတံသင်္ခေတကိုလုပ်ပြီးဟောဒီဖြစ်မလာလို့ဒီလောက်ပေါ်အေးတော့ကြ
တယ်။ဒါကတော့နေသေးရဲ့ဥပမာနဲ့သူပြ။နင်းစီတဲ့ကြောင့်လည်းနေသေးရဲ့ဒီစီရိယန်တို့။ဘုရားနာတော်ကဘုရားပို့ပိတ်သွားတယ်။မနဲ့တော့ဖို့မလိုပါဘူး။မြစ်ပြသွားတယ်မနဲ့မှထုတ်ပြန်မရှိပါဘူး။ဘာကြောင့်လို့မနဲ့မဟုတ်လို့မနဲ့မလောက်တာမဟုတ်လား။ဟုတ်ပါတယ်ဗျာ။အဲ့ဒီတိုင်းခန္ဓာကိုယ်ရဲ့နေသေးရဲ့အတိုင်းမှာပဲ။ဘုရားဒီကအရှင်ကတော့ငါလောက်ခါတဲ့နောက်ထပ်ဆိုတော့ဘာကူမပါပါဘူးဆန္ဒပင်တော့မပါပါဘူးကွာရှင်းရပါပါတော်တယ်ချောင်းမပါပါဘူးဒီလိုမှမာနောက်ထပ်ဆိုတော့အလကားနေရင်ချောင်းဝင်ကျုပ်ပြီးတရားတော့သူများပြည့်စီကိုယ်စားလုံးလို့သာလှုပ်ရခြင်းဖြစ်ပါတယ်သဘောပါသဘောပါသူများပြည့်စီနောက်ထပ်ဝင်လို့တို့လုတ်ချင်းဖြစ်ပါတယ်ဆိုတော့ဘုရားကိုယ်ကခိုးရခိုးသည်ဒီမြတ်ပြည့်စုံဟမ်ပြောက်တော့လည်းသခိုးကလူတွေလုတ်အော်သေးတယ်ဆိုတဲ့စကားနဲ့တဲတူခိုးတာရောဒီမြတ်ကလည်းငါ့အလုပ်တော့ခိုးတာတပည့်ကြီးကတော့လှုပ်တယ်ဆိုတော့သခိုးကလူရောအော်နေတာများမတူဘူးလားအဲ့တော့ပြောင်းဘုရားရှင်ကမယုံမယံတန်နေတယ်ကွာဆိုတာယုံနေသလားသခိုးကဘောရတာသူရှိနေသလားအဲ့တော့ဘောရတယ်လို့ကြားတဲ့ပုဂ္ဂိုလ်ပါတဲ့ဆရာကကရမကြီးကကြားကြားအင်းဘာဖြစ်နေပါလဲခိုးရလဲသူသူကတုပ္ပစီခိုးရတယ်ဆိုတာပြန်မတုပ္ပစီပြည့်စီလို့ကျုံကိုကျုံနေပါဘူးဟောသေးတယ်ဒါကောလူဖြစ်နေတာဟာမောင်ဖြစ်စေလောကကြီးမှာတော်များပါတာကွာ။ဟုတ်ပါဘူး။ဒါနဲ့ဆောင်းနေတယ်ဆိုတော့ပေါ်လာ။ဒီငန်းကမသိနိုင်ဆိုလို့ရှိရင်အမိုက်တော်နေပေါ်နေတာ။ကြည့်လို့ကြတော့ကိုယ်ကမဟုတ်ကြဘူး။ရှင်းမလား။ရှင်းပါဘူး။တို့ကမဟုတ်ပါဘူးတောင်ဖေးပြီ။အမိတဲ့ဆိုးတယ်ပြော။တို့တော့မဟုတ်ပါဘူးဆိုတော့သာဘလင်းရောက်ရှိတာပါဆရာတော်မထက်မှာ6ရောက်ရှိတယ်တို့အရင်ကြည့်ပါဦးမင်းတို့နောင်ရေးချက်မှာဆိုလို့အမသခိုးကလူလူနဲ့အော်နေတယ်အော်လို့အော်ဘူးလေဟောပါညာနာဆောင်ဒီမှာကိုပါလာပေါ်လာမပေါ်ဘူးလားဘာနဲ့ထားဆောင်ညာနာနဲ့ဆောင်ငါနဲ့ဆောင်ကြည့်တော့မင်းကလည်းရောမလိုက်နဲ့အောင်ကွာမင်းကလည်းရောလိုက်တဲ့အခါပါလိုက်သေးတယ်မင်းတို့ကအမအပြောပြောရည်ကြီးမင်းကတော့အော်ပြောင်းကြီးတကောကမင်းကပြောပြောရည်ကဟိုမင်းမမွေးချင်သေးတယ်ငါကအပ္ပမတကောင်းတော်တော်ကြီးနေအခုတော့မင်းတို့လုံးဝကိုကသုံးကြဘူးအစားကြီးဒီကောကတော့အော်ပြောင်းနေပဲဆိုရှင်ကြီးကအတော်ဆုံးကမသိဘူးမသိဘူးလို့ပြောပြောမှအော်တခေါက်လူခဲ့နေတာပါလားဆိုတဲ့အိပဲရှင်းသွားတယ်ကွာနှစ်ဖက်ရှင်းမှမလားအဲ့တော့ဒီကအကွတ်ကြတဲ့နေရာမှာဒီပါဠိတော်နဲ့ဘုံမှသူကမှန်ရောက်တယ်ဒီလိုတည်းဟာတရားနာမတရားဆိုရင်မဟုတ်ဘူးနေရာတိုင်းတရားဖြစ်ရတပည့်ကြမတရားတဲ့နေရာတိုင်းဖြစ်ရတယ်တရားတဲ့နေရာတိုင်းမဖြစ်ရဘူးဆိုတော့ဒါမလို့လို့လည်းပြောရတယ်။အဲ့တော့မတရားကိုတရားနဲ့မှပဲနိုင်ပါခြင်းနေတော့ပြောမှကြံတိုင်းဆိုမှကြံတိုင်းအင်းဘာပြောမလို့စဉ်းစားရပါလိမ့်မလို့ဆိုတာကက်ခပေါ့။ဒီကောကလူရမလို့လား။အမှန်ပြောမလို့လား။ဒီနှစ်ခုကကက်ခပေါ့ကွာ။ဘယ်လိုလဲ။ငါရောလည်းမလားမလဲရဘူးလား။မလဲရပါဘူး။မလဲရဘူးဘာပြောရအောင်ဆိုလို့ပြန်တယ်တော်မန်ကိုဖြစ်သွားမှာပေါ့ကွာဟုတ်ပါဘူးဟုတ်ပါဘူးတော်မန်ကိုပြောတော့အတူတူမဟုတ်ဘူးသူဖြစ်တဲ့ဆိုတဲ့ကလေးတွေပြောတဲ့အိပဲမရောက်ပါဘူးမရောက်ဘူးလားရောက်ပါတယ်အဲ့ဒါကြောင့်ဘုရားခင်ကရုဏာကြီးကတော့သူမှန်ပြောတယ်ရန်သူစေရင်ပြောမယ်ဖြစ်တဲ့မဲ့ရဲ့ကမီးအောင်ပါလိမ့်ရှင်ယူသွားပြီဖြစ်မင်းတို့မှာဘာများထိခိုက်သေးသလဲ။ဟာဒီရဲ့ကဒီမှာမဟုတ်တော့ဗျာ။ဒါဘာမှထိခိုက်ခြင်းမရှိပါဘူး။ဆိုလိုပဲဒုက္ခန္တာကမာနတစ်ခုမှမပါတော့။ဟိုဟာကငါ့ဥစ္စာမဖြစ်နိုင်ဘူး။ဒုက္ခန္တာမှာငါ့မှာမပါတော့ဇဏငါ့ဥစ္စာဖြစ်တယ်။အဲ့ဒါ
သဘောဟောနေတာတော့နဲ့ဟဲ့တဲ့အခါကျတော့မှဒီလိုပြောလိုက်တဲ့အခါကျတော့သစ္စာ၄ပါးကိုပိုင်ပိုင်နိုင်နိုင်သိမသိသေးလို့ရှင်ရှုပ်နေမှာဆိုလို့သစ္စာ၄ပါးပိုင်ပိုင်နိုင်နိုင်သိအောင်ဟောချင်ခြေပိုင်းကကိုယ်ပိုင်သစ္စာနှစ်ခုနောက်ပိုင်းကကိုယ်စွန့်ပြရမယ့်သစ္စာနှစ်ခုဒီတလုံးနဲ့ပိုင်လို့ရှင်နည်းနည်းသစ္စာ၄ပါးပိုင်သွားတယ်တလုံးနဲ့ပိုင်လိုက်ငါမဟုတ်တော့တလုံးနဲ့ပိုင်လို့ရှင်သစ္စာ၄ပါးကတော့မာပယ်ရမယ့်သစ္စာပယ်ပြီးသားသိမ့်ပါရမယ့်သစ္စာကိုသိမ့်ပါရည်သာဖြစ်သွားတော့တယ်ဆိုတော့ဆရာဘုရားဘလို့ဉာဏ်ကြီးတယ်ဆိုတော့မပေါ်သေးဘူးလားပေါ်ပါတယ်ဒါကတော့ဘယ်လိုလုပ်ကြမှာလို့လို့မေးတဲ့အခါကျတော့ဘုရားမကြံကိုယ်ပဲရင်ကြည့်တာဒီကငါ့အမြတ်ပါသေးလားငါကပါနေသေးလားကြည့်မကြည့်တော့ကြည့်တဲ့အခါကျတော့ငါကတခုမှပါတယ်ပြမကားတယ်ငါ့ကမဟုတ်ဘူးရုံးနေလားအနာရမနာနာနာလို့ပြောတယ်သူကပါတယ်။ဒါနဲ့ငါပါတော့ဘုရားရဲ့ငါ့ဥစ္စာလို့ပြောအခုတော့ဘယ်တော့မှရဲ့ခန္ဓာကငါဘုရားရဲ့ငါ့ဥစ္စာဆိုတော့ဘုရဲ့ဒီခန္ဓာကငါ့ဥစ္စာမဟုတ်ဆိုတဲ့သမာဓိကမလာဘဲနဲ့မိစ္ဆာဒိဋ္ဌိကဝန်လာတာဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိဥစ္စုတကပြီးတော့မှဇာတိကမရဏလှည့်သွားတော့သုံးပါရမယ်သစ္စာသုံးပါမယ်သစ္စာကုသုံးပါးကြီးကဖြစ်တာသုံးပါးရှင်းမှာဖြစ်ပါဘုရားမသစ္စာကုသုံးပါးကြီးကဖြစ်တာသုံးပါးကြီးကဖြစ်တော့သမုဒယသစ္စာသုံးပါးလိုက်တော့ဒုက္ခသစ္စာကိုပိုင်ရသမုဒယသစ္စာသုံးပါးလိုက်တော့ဒုက္ခသစ္စာကိုပိုင်ရဒါဖြင့်ဘယ်ရမှာမင်းတို့အရာသိနေတဲ့အိဗယ်မရောက်ဘူးလားရောက်ပါတယ်ဘယ်ရမှာအရာသိနေလို့ရှင်ကိုကျိုးတော့လောက်လာကြီးနေရမှာပဲမဆိုးတော့ဘူးလားရမလားဒါကြမ်းဘာပဲပြောမှကြံကြံဘာပဲဆိုမှကြံကြံဘာလို့ပဲသိသေးမှကြံကြံအဲခန္ဓာကြံကြည့်လိုက်ပါဆင်းကြံကြံမဲ့သိကြည့်ရင်ပေါ့ကွာမလို့ကတော့ဝေယဝိသကျတော့မဆိုးလိုပါဘူးဝေယဝိသကမဆိုးလိုပါဘူးဒိဋ္ဌိဝန္ဒကဆိုတော့ပါဝေယဝိသတော့ဘုရားဟောတာဝေယဝိသသီလပါကွာမပြေစီတာမပြေစီအောင်လို့ရပါစီကြည့်ရပါစီသံဃာပစ္စည်းဟုတ်လားဒါမပြောသေးတာမပြောသေးအောင်လို့သိသိကြတော့ဝေယဝတ်သတိလာတော့ပါတယ်အခုကတော့မနောကဒီလိုမဟုတ်ဘူးငါမဟုတ်ငါဥစ္စာကြီးရှိမခံနိုင်ဘူးဆိုတော့ကဒီဥစ္စာကတော့ကျန်ကွာတော့မသိမ့်ပေးရမယ့်သစ္စာကသိမ့်လိုက်နေလို့မနောဒုက္ခလာလာရမှာဆိုလို့ခန္ဓာကိုဘာပြောမှကြံကြံဘာဆိုမှကြံကြံဒိဋ္ဌိတဏှာနဲ့ပြောမှကြံလို့ရှင်ခန္ဓာကောင်ငါ့အောင်လို့ကြောင်းအရင်သိအောင်လုပ်လိုက်ပါပေါ်လားပေါ်ပါဘာအရင်သိအောင်တော့ခန္ဓာကောင်ငါ့အောင်လို့ကြောင်းပြီးတော့ပြောင်းလို့ရတဲ့အခါကျတော့ဟောရဲရှင်းပြီးသွားဗိမကရေဘာနဲ့နေကြရှင်းသွားပါငါ့ဥစ္စာဟုတ်သေးရဲ့ငါမကြည့်လို့ရှင်ငါ့ဥစ္စာရှိသေးရဲ့ရှင်းပါအဲ့ဒါကြောင့်ဘယ်သစ္စာတစ်ခုကိုသိမ့်ပေတဲ့သစ္စာမဖြစ်အောင်လို့ဒီပုဂ္ဂိုလ်ဖျားဟောတော်မူတယ်ဆိုတော့ဥစ္စာဓမ္မရှင်းတော့ပါပြီ။